ဖွဲ့စည်းပုံပြင်ဆင်ရေးအစီရင်ခံစာဟာဖြစ်ချင်တာတွေစုထားတာပဲရှိသေးလို့စိုးရိမ်စရာမရှိတဲ့အကြောင်းနဲ့နိုင်ငံတော်အတွက်ဖြစ်တင်တာတွေဖြစ်အောင်ဆက်ကြိုးစားသွားရမယ်လို့လွှတ်တော်ပူးပေါင်းကော်မတီဝင်ဦးအောင်ကြည်ညွန့်ကပြောပါတယ်။ဇူလိုင်လ18ရက်နေ့ကနေပြည်တော်ရှိနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးမှာပြုလုပ်တဲ့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့စည်းဆောင်ရွက်ချက်ဟာအခြေခံဥပဒေအခန်း12ပါပြဋ္ဌာန်းချက်တွေနဲ့ညီညွတ်ချင်းရှိမရှိကြားနာပွဲအပြီးမှာမီဒီယာတွေကိုပြောကြားလိုက်တာပါဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်လို့လက်တတော်ဆောင်ရွက်နေတာတွေဟာပြင်ချင်တာတွေအကုန်လုံးစုစည်းတင်ပြထားတာဖြစ်ပြီးဥပဒေကြမ်းတစ်ခုတင်သွင်းဆွေးနွေးတဲ့အခါမှာဖြစ်နိုင်တာတွေပေါ်လာမယ်လို့ဆိုပါတယ်အခုပြောခွင့်ရလို့ဆိုပြောချင်တာတွေဖြစ်ချင်တာတွေအကုန်လုံးစုထားတဲ့ကိစ္စပဲရှိတယ်ပဲဆိုရင်ဘွေရမရှိပါဘူးဖြစ်တင်တာတွေကိုကျွန်တော်တို့ဆက်ပြီးတော့ကြိုးစားကြရပါမယ်နိုင်ငံအတွက်ကြိုးစားရအောင်အခုတွေကအဲ့လောက်တော့များနေလို့ဆက်မလုပ်တော့ဘူးဆိုရင်တော့နိုင်ငံတော်တွေလုပ်ပြီးဘူးရရှိကိုတက်နှမ်းနိုင်တဲ့ခြေလှမ်းကရပ်တန့်ပါတော့လွှတ်တော်ထဲမှာဥပဒေကြမ်းဆွေးနွေးနိုင်ပြီဆိုရင်တော့ဘာတွေပြင်နိုင်မလဲဆိုတာပေါ်လာမှာဖြစ်ပြီးပြည်သူတွေလိုလားတဲ့ဖွဲ့စည်းပုံပြင်ဆင်ရေးကိုညီနိုင်လို့အကောင်းဆုံးလမ်းကြောင်းကနေစေတနာနဲ့ဆောင်ရွက်သွားကြပါလို့လည်းတိုက်တွန်းသွားပါတယ်။အဲ့လိုတလတ်တက်သွားပြီးလွှတ်တော်တဲ့ဥပဒေကြမ်းတင်လိုက်နိုင်ပြီဆိုတော့ဘယ်ဆက်ရောက်တော့ဖြစ်နိုင်တာဒီဘယ်ဟာတွေရလာမလဲဆိုတဲ့အဖြစ်ပေါ်လာမှာပဲ။အဲ့ဒါကနိုင်ငံတော်ရဲ့တကယ်ပြည်သူတွေလည်းလူလက်တောင့်တနေတဲ့ဖွဲ့စည်းပုံခြေကဥပဒေပြင်ဆင်ရေးကိုတလန်းချင်းတလန်းချင်းရွေးတဲ့နေရာမှာဟိုကအခုအခါအနည်းဆုံးအဖြစ်နိုင်ဆုံးနဲ့ညီနိုင်တယ်လို့အကောင်းဆုံးလမ်းကြောင်းဖြစ်ပါစေတော့ဆိုရင်ဒီရင်းစည်တနာနဲ့ဆောင်ရွက်သွားကြပါစို့လို့ပဲတိုက်တွန်းချင်ပါတယ်။ဖွဲ့စည်းပုံပြင်ဆင်ရေးပူပေါင်းကော်မတီကနိုင်ငံရေးပါတီအစုအဖွဲ့အသီးသီးနဲ့တတိပုဂ္ဂလကိုယ်စားလှယ်တွေတင်ပြတဲ့အခန်းအလိုက်ပြင်ဆင်ပြည့်စွက်ပယ်ဖြတ်ဖို့အကြံပြုထားတဲ့လေ့လာတွေးရှိချက်အစီရင်ခံစာကိုဇူလိုင်လ15ရက်နေ့ကပြည်ထောင်စုလွှတ်တော်အစည်းအဝေးမှာတင်သွင်းလိုက်တာပါ။ဒီအစီရင်ခံစာမှာပြင်ဆင်ပြည့်စွက်ပယ်ဖြတ်မူလအတိုင်းထားဖို့အကြံပြုချက်စုစုပေါင်း3965ချက်ရှိတယ်လို့သိရပါတယ်။အခုလိုဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အချက်များတာဟာတိုင်းပြည်အတွက်အန္တရာယ်များတယ်လို့တက်မတော်သားအစုအဖွဲ့ခေါင်းဆောင်ဗိုလ်မှူးချုပ်မောင်မောင်ကပြောဆိုထားပါတယ်။ဒါ့အပြင်ကြံ့ခိုင်ရေးပါတီကိုယ်စားလှယ်ဦးတောင်အေးကလည်းအချက်များစွာပြင်ဆင်ဖို့ကြိုးစားတာဟာအန္တရာယ်ရှိတယ်လို့သုံးနှုန်းပြောဆိုထားပါတယ်။ဒီလိုပြောဆိုတာဟာပြည်သူလူထုနဲ့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကိုချိန်ချောက်တယ်လို့ဖြစ်နေပြီးဘာကြောင့်အခုလိုချိန်ချောက်တဲ့ဇာတ်ကိုသုံးနှုန်းရတယ်လဲလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးအောင်သိန်းကမေးခွန်းထုတ်ထားပါတယ်ရှင်။